အားလုံးပဲမင်္ဂလာပါတွင်ခုံနည်းပညာ YouTube channel နဲ့ Facebook page ကနေပြန်လည်ကြိုဆိုပါရခင်ဗျာကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ဒါပြီးခဲ့တဲ့တစ်ပတ်ကဒီဗီဒီယိုရဲ့အဆက်ဖြစ်ပါတယ်3 Pully မှာကျွန်တော်ဒီ taper bush ထည့်တဲ့ပုံစံကိုကျွန်တော်ဒီနေ့မှာမျှဝေပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီဟာတော့ဒါပြီးခဲ့တဲ့တစ်ပတ်ကကျွန်တော်ဒီအဆင့်ထိပြီးသွားရေပေါ့နော်ဟုတ်ကဲ့ပါဒီဟာကိုကြာတော့ချင်းကျွန်တော်ဒီနေ့မှာဘယ်လိုပုံစံလုပ်မလဲဆိုရှင် taper bush ကိုထည့်ဖို့အတွက်ပေါ့နော်ဒီ taper bush ကိုအစားထိုးထည့်ဖို့အသုံးပြုဖို့အတွက်သူ့ကိုကျွန်တော်တို့အပေါက်လေးတွေဖောက်ပေးရမယ်ဒီစကူအရစ်ပေါက်တွေလုပ်ပေးရမယ်ပေါ့နော်စကူအရစ်ပေါက်တွေလုပ်ပေးရမယ်ပြီးလို့ရှိရင်ဒီဒီဇိုင်းဆောင်းဆောင်းလေးတွေကိုကျွန်တော်တို့အပေါက်ဖောက်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့လိုမျိုးမသွားခင်မှာကျွန်တော်အရင်ဆုံးဒီသူ့ရဲ့ simple ပေါ့နော်ဒီအပေါက်လေးတွေပါတဲ့ simple ကိုကျွန်တော်တို့အသုံးပြုပြီးတော့မှသူ့ရဲ့ simple အတိုင်းကျွန်တော်အပေါက်လေးတွေဖောက်ပေးရမှာဖြစ်ပါတယ်အပေါက်က3ပေါက်ကိုရှိမယ်ပေါ့နော်ဒီဘယ်ညာနှစ်ခုကြလို့ရှိရင်ကျွန်တော်စကူအဂျစ်ပေါက်ဖြစ်ပါတယ်ဟုတ်ပြီဒါတော့ကျွန်တော်မီလီမီရှင်ကိုအသုံးပြုမှာဖြစ်ပါတယ်ပေါ့နော်โอเคအဲ့ဆိုရင်မှာကျွန်တော်အသွားနှစ်ချောင်းကိုအသုံးပြုမှာဖြစ်ပါတယ်ဒါကတော့ချုပ်ပေါက်ဒီကတော့စကူအဂျစ်ပေါက်ဖြစ်ပါတယ်နော်ကျွန်တော်စကူအဂျစ်ပေါက်ကိုကြလို့ရှိရင်တော့ကျွန်တော်ဒီ15sorry နှစ်ပိုင်းတစ်ပိုင်းပေါ့နော်နှစ်ပိုင်းတစ်ပိုင်းစကူအဂျစ်ဒီစကူကိုတုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သူ့ရဲ့စူးသွအကျန်းကတော့ 10.5 mm ရှိတဲ့ကျွန်တော်စူးသွနဲ့အရင်ဆုံးအပေါက်ကိုဖောက်ရမှာဖြစ်ပါတယ်ပြီးမှကျွန်တော်တို့စကူเนาะဒီလက်မဝဲအဂျစ်ကိုကျွန်တော်တို့လုပ်မှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်အရင်ဆုံးအပေါက်တွေကိုအရင်စပြီးတော့ဖောက်မယ်ဒီအပေါက်ဖောက်တဲ့ဟာတွေဒီမီလီမီရှင်ဘယ်လိုအသုံးပြုတယ်လဲဆိုတဲ့အကြောင်းအရာလေးတွေကိုသိချင်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Facebook မှာတင်ပေးထားတာရှိပါတယ်ဒီ how to use millimeter ဆိုတဲ့ခေါင်းစဉ်နဲ့ရိုက်ရှာကြည့်ပါဆိုရှင်သူကြလာပါလိမ့်မယ်အဲ့မှာဒီ millimeter အသုံးပြုပုံသူ့ရဲ့ခလုတ်တွေကိုဘယ်လိုအသုံးပြုတယ်လဲဆိုတဲ့အကြောင်းအရာကျွန်တော်ရှင်းပြထားတာရှိတယ်အဲ့ဒီဟာကိုဝင်ပြီးတော့မှလေ့လာလို့ရပါတယ်ခင်ဗျာဟုတ်ပြီကျွန်တော်ဒီမှာအပေါက်နှစ်ပေါက်ဖောက်ပြဒါထုတ်ချင်းပေါက်ပေါ့နော်အဆုံးထိကျွန်တော်တို့ဟိုဘက်အောက်ကိုပေါက်တဲ့အထိကိုကျွန်တော်တို့ဒီအပေါက်နှစ်ပေါက်ကိုဖောက်ပြရတာဖြစ်ပါတယ်အဲ့ဒီအပေါက်နှစ်ပေါက်ဖောက်ပြရဆိုရှင်အခုနောက်တစ်ပေါက်ကြလို့ရှင်တော့ဒါ73 mm ရှိတဲ့အပေါက်ကိုဖောက်ပြမှာဖြစ်ပါတယ်ဒီအပေါက်ကိုဖောက်တဲ့အခါမှာကျွန်တော်တို့အသုံးပြုမဲ့စကူရဲ့အရှည်အတိုင်းပဲကျွန်တော်တို့ဖောက်ပြမှာဖြစ်ပါတယ်ကျွန်တော်အသုံးပြုမဲ့စကူကတော့ဒီသူ့ရဲ့ပုံမှန် size က25အရှည်ရှိရဲ့အဲ့25အရှည်အတိုင်းပဲကျွန်တော်တို့ဒီအပေါက်ကိုဖောက်ပြရမှာဖြစ်ပါတယ်အဆုံးထိဖောက်မဖောက်ဘူးเนาะဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီမှာဒီအပေါက်တွေကိုဖောက်ပြရဆိုရှင်တော့စောစောကအတိုင်းကိုပြန်ထုတ်မယ်ပြီးလို့ရှင်ဒီကောင်လေးတွေကိုနည်းနည်းဒီကျွန်တော်အပေါက်တွေဖောက်တဲ့အခါမှာအဆင်ပြေဖို့ဒီစကူအရစ်တွေလုပ်တဲ့အခါမှာအဆင်ပြေဖို့အတွက်ပေါ့နော်ဒီနည်းနည်းလေးနောက်ထပ်အသွားကြီးတဲ့ဟာလေးနဲ့ပေါ့နော်စူးသွားအချမ်းအသွားနည်းနည်းကြီးတဲ့ဟာနဲ့ကျွန်တော်တို့ဒီဇောင်းသိမ်းပေးမှာပေါ့နော်ဒီဟာလေးတွေလည်းဒီtaper bush လုပ်တဲ့ပုံစံမျိုးလေးတွေတော်တော်များကျွန်တော်ဒီညောက်ပေးပြီးသားရှိပါတယ်เนาะတကယ်လို့ညီကောင်မောင်နှမတွေစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော် YouTube channel ထဲမှာရှာကြည့်ပါလို့ကျွန်တော်ပြောချင်ပါတယ်။ Okay ဆိုလို့ရှိရင်ကျွန်တော်ဒီမှာသူ့ရဲ့အရစ်နဲ့စကူအရစ်သွားပေါ့เนาะဒီကောင်ကြလို့ရှိရင်ကျွန်တော်လက်မဝဲရှိရပေါ့เนาะနှစ်ပိုင်းတစ်ပိုင်းအသွားရှိပါတယ်အဲ့ဒါနဲ့ကျွန်တော်အရင်ဦးဆုံးအပေါက်ဖောက်မယ်အသွားတော့မိမှာမဟုတ်ဘူးကျွန်တော်ဒါလက်နဲ့ပြန်ပြီးတော့လှည့်ရအောင်မှာဖြစ်ပါတယ်အသွားတူတူလေးဆိုတော့တိတ်အဆင်မပြေဘူးပေါ့နော်အတော်များတော့ညီကောင်မောင်နှမတွေဒါကျွန်တော်ရဲ့ဒီမျှဝေတဲ့ဗီဒီယိုလေးတွေကိုကြည့်ပြီးသားညီကောင်မောင်နှမတွေရှိရဆိုရှင်တော့ဒါကတော့အမြဲတမ်းဒါသိပြီးသားအကြောင်းအရာတွေပဲဖြစ်ပါတယ်ဒီ taper bush လုပ်တဲ့ပုံစံတွေပေါ့နော်အတိကတော့ကျွန်တော်တို့က Pully လုပ်တဲ့ design ကိုပဲအတိကပေါ့နော်ကျွန်တော်မျှဝေထားရတာက Pully
လုပ်တဲ့ဟာပဲဖြစ်ပါတယ်ဒီ taper push လုပ်တဲ့ဟာကြတော့ဒါဒုတိယတစ်ပိုင်းပေါ့နော်ဒီကျွန်တော်ဆော့ဖောက်ထားတဲ့ဒီဘယ်ညာနှစ်ပေါက်စလုံးကိုကျွန်တော်တို့စကူအရေးလုပ်ပေးရမှာဖြစ်ပါတယ်အဲ့ဒါနဲ့ကျွန်တော်တို့ခဏနေကြလို့ရှိရင်ဒီကျွန်တော်အသုံးပြုမဲ့ bush နဲ့ပေါ့နော်ဘယ်လိုအသုံးပြုတယ်လဲဆိုတာကိုကြည့်ရမှာဖြစ်ပါတယ်အရင်ဆုံးတော့ဒါကျွန်တော်စကူအရေးတွေကိုအရင်ဆုံးပြအောင်ဖောက်မှာဖြစ်ပါတယ်အသွားတွေကအဆင်မပြေတော့အသွားတူတော့တဆင့်ပြီးတဆင့်ဒါကျွန်တော်ဖောက်ပင်းဒီအရစ်ကိုလုပ်ပေးရတာဖြစ်ပါတယ်โอเคအဲ့ဆိုရှင်ကျွန်တော်ဒါအကြည့်ဖောက်ပြီးအကြည့်ကလည်းဒါရစ်ပြီးသွားဆိုရှင်เนาะဒီပုံစံလေးဖြစ်ပါတယ်အဲ့ဒါရစ်ပြီးသွားဆိုရှင်ကျွန်တော်အဲ့ဒါကိုထုံးစံတိုင်းဆက်ပေါ်မှာပြန်ညှက်ပြီးတော့မှကျွန်တော်တို့အဲ့ဒီအပေါက်ထပ်ပြီးတော့မှအပေါက်အကျယ်ပေါ့เนาะထပ်ပြီးဖောက်ပေးရမှာဖြစ်ပါတယ်ဘာကြောင့်လဲဆို bush ကျွန်တော်အသုံးပြုမဲ့ဒီ taper bush ပေါ့เนาะဒီ taper bush ကိုထည့်ပြီးတော့မှအသုံးပြုမှာဖြစ်ပါတယ်ဒီ taper bush ရဲ့အဆောင်ကိုကျွန်တော်သိဖို့လိုပါတယ်ကျွန်တော်ဒီ taper bush ကိုကျွန်တော်ဒီ Pully ထဲကိုထည့်ပြီးတော့မှအသုံးပြုမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့လိုမျိုးကျွန်တော်တို့ဒီမလုပ်ခင်မှာကျွန်တော်တို့ဒီအပေါက်ကိုပေါ့နော်အဲ့ဒီ taper bush ကအပေါ်အောက်ကနည်းနည်း4 degree အဆောင်ရှိရပေါ့နော်အဲ့ဒါကိုအနည်းဆက်ဆုံးအောင်ကျွန်တော်အရင်ဆုံးဒီအပေါက်ကိုဖောက်ပြရမှာပဲဖြစ်ပါတယ်သူရဲ့အနည်းဆက်ဆုံးကဥမာ80ဆိုလို့ရှိရင်88လောက်အထိကိုကျွန်တော်အပေါက်ဖောက်ပြရမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီ 2mm အလိုလောက်မှကြာမှကျွန်တော်တို့ဒီ taper design ပေါ့နော်ကျွန်တော်တို့အပေါက်ဆောင်းဆောင်းလေးကိုကျွန်တော်လက်နဲ့ထပ်ပြီးတော့မှလုပ်ပေးရမှာဖြစ်ပါတယ်ဒါတော့ကျွန်တော်လက်ရှိအနည်းဆက်ဆုံးအပေါက်ဖြစ်အောင်ကျွန်တော်ဒါဆက်နဲ့ auto ဒါဖြတ်ပေးနေရပဲဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်ဒါအပေါက်ဖောက်ပြီးသွားပြီဆိုလို့ရှင်တော့ဒီမှာကျွန်တော်တို့ကဒီမှာ degree အဆောင်ရှိရနော်ဒီမှာ degree အဆောင်ကိုဒါကျွန်တော်အသုံးပြုမဲ့ဒီ bush ရဲ့degree ကဘယ်လောက်အဆောင်ရှိတယ်ဆိုတာကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်အဲ့ဒီ degree အဆောင်တိုင်းပဲကျွန်တော်တို့အဲ့ဒီ table ကိုစောင်းပေးရမှာဖြစ်ပါတယ်ပေါ့နော်ဒီကောင်ကျတော့ကျွန်တော်ဒီမှာပြထားတာတိတ်တော့မရှင်းတော့ဘူးဒီမှာကျွန်တော်တို့4 degree အဆောင်ရှိရပေါ့နော်ဒီtaper bush က4 degree အဆောင်ရှိပါတယ်အဲ့ဒါကိုကျွန်တော်တို့ကဒီ4 degree အဆောင်တိုင်းပဲကျွန်တော်ဒီ table ကိုစောင်းပေးရမှာပေါ့နော်အရင်ဗီဒီယိုတွေမှာလေဒီအကြောင်းအရာတွေကိုမျှဝေပေးပြီးသားဖြစ်ပါတယ်เนาะဒီရင်ကိုပုံလုံးရတီးပြီးသားဖြစ်ပါတယ်ဒီမှာကျွန်တော်၄စိတ်เนาะ4 degree ဆိုလို့ရှိရင်ဒါကျွန်တော်၄စိတ်ကိုကျွန်တော်စောင်းပေးမယ်ပြီးလို့ရှိရင်စကူလေးတွေကိုပြန်ချက်မယ်ပေါ့နော်ရှေ့မှာနှလုံးရှိရဲ့အနောက်မှာနှလုံးရှိရဲ့ပေါ့နော်ဒီစကူလေးကပြီးရှင်ကျွန်တော်ဒီအသွားကိုနောက်ဆုံးမယ်စက်ခုံကိုနောက်ဆုတ်တာမဟုတ်ဘဲနဲ့ပေါ့နော်ဒီအသွားကိုပဲနောက်ဆုံးမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်နောက်ဆုတ်ပြပါဆိုရှင်ကျွန်တော်ဆက်နှုတ်မယ်ဆက်နှုတ်ပြပါလို့ရှင်ကျွန်တော်ဘယ်လောက် mm ဖြတ်မလဲကျွန်တော်လိုတလောက်ပေါ့နော်ကျွန်တော်ဥမာကျွန်တော်တော့ 2mm လောက်ပဲပုံမှန်ဖြတ်ဖြစ်ပါတယ် 2mm 2.5 ပေါ့နော်အဲ့လိုမျိုးအထီယူမယ်ပြီးလို့ရှိရင်3များနေမှတ်ပြီးတော့မှ2စိတ်ကိုကျွန်တော်စပြီးတော့မှဖြတ်ပါပြီဒီ degree အဆောင်တွေကိုလုပ်တဲ့အခါမှာတော့ကျွန်တော်အမြဲတမ်းပြောပါတယ်ကျွန်တော်လက်နဲ့ပဲ
လှဲ့တာဖြစ်ပါတယ်ပေါ့နော်ဒီမှာတွေ့လားအဆုံးအထိမရောက်ဘူးနော်သူကအဆောင်ဖြစ်တဲ့အတွက်ကြောင့်သူကနည်းနည်းလေးစီပဲဒါဆောင်းဟောအဆုံးအထိပေါ့နော်အသွင်းတဲ့အထိရောက်အောင်ကျွန်တော်တို့လုပ်ပေးရမှာဖြစ်ပါတယ်အထူးသဖြင့်ကတော့စောစောကျွန်တော်တို့ဒီဆက်ဝမ်းချမ်းနဲ့တိုင်းတဲ့ bush ဝင်အောင်ကိုကျွန်တော်တို့လုပ်ပေးရမှာဖြစ်ပါတယ်အထက်ထဲကအထိကိုလို့ကျွန်ထွက်သွားလို့မရဘူးဒီအပြင်အမျက်နှာပြင်လေးနဲ့ဒါကွက်တီလေးဖြစ်အောင်ကျွန်တော်လုပ်ပေးရမှာဖြစ်ပါတယ်ခင်ဗျာဒီလိုလေးပေါ့နော်ဖြည်းဖြည်းချင်းကျွန်တော်တို့ဒါဖောက်ပေးရတာပဲဖြစ်ပါတယ်ဒီတေပါဒီဇိုင်းလေးကိုအသုံးပြုတာလည်းတော်တော်အဆင်ပြေပါတယ်ပူလီတွေမှာဒီတေပါ bush ကိုအသုံးပြုပြီးတော့မှလုပ်တဲ့ဟာတွေပေါ့နော်ဒီမှာကြည့်ပါနည်းနည်းလိုသေးရပေါ့နော်ဒီတေပါ bush ကျတော့ဒီအပေါက်တွေပြတ်သွားခဲ့တယ်ဆိုရင်တော့မှကျွန်တော်ဒီပူလီကကျတော့သုံးလို့ရသေးရဆိုရှင်အဲ့ဒီ bush ကိုလဲလို့ရတယ်ပေါ့နော်လဲပြီးတော့အသစ်ထပ်ဝယ်ပြီးတော့မှကျွန်တော်တို့သုံးလို့ရတယ်ဒီပူလီကတော့ဒီပူလီတိုင်းပဲပေါ့နော်သုံးလို့ရတယ်တချို့ပူလီတွေကျတော့ရှင်အပေါက်ကိုတခါတည်း original ဒါဖောက်ပြီးသားပူလီတွေကျတော့အပေါက်ပြတ်သွားရဆိုရှင်ပူလီပါတခါလွတ်ပြရတယ်ပေါ့နော်ဒီကောင်ကျတော့ပူလီကိုလွတ်ပြစ်စရာမလိုဘူးအဲ့ဒီပြတ်သွားတဲ့အပေါက်ကိုပဲအစားထိုးပြီးတော့မှနောက်တစ်ခုအသစ်ထပ်ထည့်ပြီးတော့မှအသုံးပြုလို့ရတဲ့ပုံစံမျိုးဖြစ်ပါတယ်အဲ့ဒါကတော့ဒါ taper design ပေါ့နော် taper bush ကိုအသုံးပြုပြီးတော့မှဒီအသုံးပြုတဲ့ဒီပူလီပုံစံမျိုးကိုဒါကျွန်တော်တို့ညီကောင်မောင်နှမတွေကိုမျှဝေပေးတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီဆိုရင်ဒီမှာကြည့်နော်အဆုံးထိလည်းမရောက်ဘူးဒီနည်းနည်းလေးပဲ 1mm လောက်ပဲအပြစ်မှာဒါခြံထားရပေါ့နော်ဒါဆိုရှင်ကျွန်တော်ဒါပြီးတော့ရပဲဖြစ်ပါတယ်เนาะအဲ့ဒါလေးကိုကျွန်တော်ဆေးလေးမှုတ်လိုက်ပြီးဆိုရှင်ဒါကျွန်တော်တို့ပြီးတော့ပါပြီလက်ရှိကျွန်တော်တို့စက်ရုံမှာရောင်းတဲ့ပူလီကဒီဒီဇိုင်းပဲပေါ့နော်ဒီ taper ဒီဇိုင်းပဲဖြစ်ပါတယ်ဒီ solid တွေမရှိဘူးပေါ့နော်အပေါက်ဒီ original ဖောက်လို့ရတယ်မရှိဘူးကျွန်တော်အကုန်လုံးဒီပုံစံပဲလုပ်တယ်ဒီပုံစံပဲရောင်းတယ်ဒီ bush တွေဆိုလို့ရှိရင်လည်း site အစုံရှိတယ်ကျွန်တော်ဒါမျိုးကိုအသုံးပြုတာပို့ပြီးတော့မှသဘောကျတယ်ဘာကြောင့်လဲဆိုရှင်တကယ်လို့ပူလီမပြတ်သေးဘူးဒီအပေါက်ပဲပြတ်တယ်ဆိုအပေါက်ကိုအချိန်မင်းကျွန်တော်လဲလို့ရတယ်ပေါ့နော်အစားထိုးပြီးတော့မှနောက်တစ်ခုအသစ်လဲလို့ရတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့3 wheel ပူလီကိုကျွန်တော်တို့ဒီ taper design လုပ်တဲ့ပုံစံလေးဖြစ်ပါတယ်ကျွန်တော်မျှဝေပေးသွားတဲ့ဒီပူလီလုပ်တဲ့ပုံစံလေးနဲ့ပတ်သက်ပြီးတော့ညီကောင်မောင်နှမတွေအနေနဲ့မသိတာတွေနားမလည်တာတွေမရှင်းလင်းတာရှိရဆိုလို့ရှိရင်တော့ကျွန်တော်ကိုဒီ comment ကပဲဖြစ်ဖြစ်မေးမြန်းလို့ရတယ်ပေါ့နော်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်ဒါနောက်ဆုံးအနေနဲ့ဒါဆေးမှုတ်လိုက်ပြီပေါ့နော်ဆေးမှုတ်ပြီးပါပြီပြီးလို့ရှိရင် bush ကိုထည့်မယ်ပြီးလို့ရှိရင်ကျွန်တော် customer ကိုဒါပို့ပေးလို့ရပါပြီဒါကတော့တန်ကျွတ်ပေါ့နော်ကျွန်တော်ဒီနေ့လုပ်တဲ့ပူလီကတော့ဒါတန်ကျွတ်ဖြစ်ပါတယ်ကျွန်တော်အလူမီနီယမ်ရဲ့ပြီးရှင်တန်အမာရဲ့ဒီတန်ကျွတ်ရဲ့သုံးမျိုးစလုံးကိုကျွန်တော်ဒါလုပ်ပြပြီးသွားပြီပေါ့နော်တကယ်လို့မရှင်းတာရှင်းမေးလို့ရပါတယ်အမနာပါနဲ့ကျွန်တော်လည်းဆရာကြီးမဟုတ်ပေမဲ့လည်းကျွန်တော်တိတာလေးတွေကိုတော့စေနာနဲ့အမြဲတမ်းညီကောင်မောင်နှမတွေကိုမျှဝေပေးနေရပြီဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရှင်ဒီနေ့ကျွန်တော်မျှဝေပေးသွားတဲ့ paper design ပေါ့နော်ပူလီလုပ်တဲ့ပုံစံလေးကတော့ဒါပြီးသွားပြီဖြစ်ပါတယ်ညီကောင်မောင်နှမတွေအတွက်တစ်စုံတစ်ခုအကျိုးရှိလိမ့်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်နောက်နေ့ဗီဒီယိုတွေမှာပြန်တွေ့မယ်ကျွန်တော်ရဲ့ YouTube channel လေးကို like subscribe ပြီးလို့ရှိရင်ကျွန်တော်ရဲ့ Facebook page ကိုလည်းဒီ follow လေးမလုပ်ရသေးဘူးဆိုလို့ရှိရင်နောက် follow လေးလုပ်ပေးပါကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာโอเคအဲ့ဆိုရင်ဒါကျွန်တော်ပြီးသွားပြီပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်